အင်ဒိုနီးရှားနိုင်ငံမှာစင်ရဲသားတွေအတွက်အမေရိကန်နေစေကူတာပေးတဲ့အစီအစဉ်လှုပ်ဆောင်နေပါတယ်။ကျန်းမာရေးဝန်ဆောင်မှုဆိုတာမရှိစင်ရဲသားအပါအဝင်လူတိုင်းရတဲ့နဲ့အခြေခံလူခွင့်ရေးဖြစ်ပါတယ်လို့ဒီအစီအစဉ်ကိုလှုပ်ဆောင်နေတဲ့ဆရာဝန်လူငယ်တူကပြောပါတယ်။အကြောင်းဆိုကတော့ကိုင်းချင်းကတင်ဆက်ပါမယ်ရှင်။အမေရိကန်ဆိုတာတချို့နေရာတွေမှာတော့ကျန်းမာရေးပြဿနာဖြစ်ပေမဲ့အခုအခါမှာတော့ကျန်းမာရေးအတွက်တန်ဖိုးရှိတဲ့ပစ္စည်းတစ်ခုအင်ဒိုနီးရှားနိုင်ငံမှာဖြစ်လာနေပါပြီ။ဝင်ငွေနဲ့တဲ့မိသားစုတွေအနေနဲ့သူတို့အိမ်ကထွက်တဲ့အမိုက်ကိုကျန်းမာရေးဝန်ဆောင်မှုနဲ့လဲလှယ်တဲ့အစီအစဉ်ကိုဆရာဝန်လူငယ်တယောက်ကစတင်ခဲ့ပြီးဒီအစီအစဉ်ကြောင့်ပတ်ဝန်းကျင်ကိုလည်းတန့်ရှင်းစေမှာပါ Garbage Clinical Insurance လို့ခေါ်တဲ့ဒီအစီအစဉ်ကအရှိကြာဘာမှရှိတဲ့ရွာတွေကိုတအိမ်ဆင်းတအိမ်တက်လိုက်လံမိတ်ဆက်ရှင်းလင်းနေပြီးပါဝင်သူတွေတိုးပွားအောင်လှုပ်ဆောင်နေပါတယ်လူတွေအနေနဲ့ပြန်လည်အသုံးပြုနိုင်တဲ့ပစ္စည်းတွေဖြစ်တဲ့ plastic ပလင်းတွေ၊စက်ကူဘုံတွေ၊စာရွက်တွေဒါမှမဟုတ်သဘာဝပစ္စည်းတွေဖြစ်တဲ့သီးရွက်လိုအမိုက်တွေကိုစုပြီးဆေးကမ်းမှာကျန်းမာရေးဝန်ဆောင်မှုနဲ့လဲလှယ်နိုင်ပါတယ်။အင်ဒိုနီးရှားမှာရှိတဲ့လူဦးရေသန်း250လောက်ထဲကတစ်ဝက်လောက်ဟာတစ်နေ့ကို2ဒေါ်လာအောက်ဝင်ဝင်နဲ့နေနေရတဲ့အပြင်ကျန်းမာရေးစောင့်ရှောက်မှုကဈေးကြီးပါတယ်။ဒီလိုလှုပ်ဆောင်မှုဟာအသက်63နှစ်အရွယ်ရှိပြီဖြစ်တဲ့စတားအတွက်ကတော့သတင်းကောင်းဖြစ်ပါတယ်။အမိုက်တွေယူလာရင်ဆေးလကားကုလို့ရတယ်ဆိုတာကျမအတွက်အရင်ကောင်းပါတယ်တခြားရွာကဆွေမျိုးတွေစီကတော့မှအမိုက်တွေကျမတောင်းခဲ့သေးတယ်ရှင်အမျိုးသားစည်ရင်းအင်းဌာနကစည်ရင်းတွေအရနိုင်ငံတွင်းမှာလူဦးရေ 12,500 အတွက်ဆေးကန်းတစ်ခုသာရှိပြီးတော့ဒီစီဇန်မှာပါဝင်လှုပ်ဆောင်နေတဲ့လူ900အတွက်ဆေးကန်း5ခုမလန်းဒေတာမှရှိပါတယ်အခုလိုစူးစီးရရှိတဲ့အမိုက်တွေကိုတော့နီလန်းနှမျိုးနဲ့ဖျက်ဆီးပါတယ်။တဘာဝပစ္စည်းတွေကိုတော့မြေဩဇာပြုလုပ်ပြီးတဘာဝမဟုတ်တဲ့ပစ္စည်းတွေကိုတော့ပြန်လည်အသုံးပြုရေးဌာနတွေကိုရောင်းပြီးရတဲ့ငွေတွေကိုကျန်းမာရေးရန်ပုံငွေတွေကိုထည့်ပါတယ်။အသက်25နှစ်အရွယ်ဒေါက်တာကမောအဘင်ဆက်ကဒီစီဇန်ကိုတည်ထောင်သူဖြစ်ပြီးကျန်းမာရေးဆောင်ရှောက်မှုဆိုတာစည်ရဲသားတွေအပါအဝင်လူသားတိုင်းရသင့်တဲ့အခြေခံလူခွင့်ရေးဖြစ်တယ်လို့ယုံကြည်ပါတယ်။ Damian Lacan's Bow by Business လူငွေကြိုးတဲ့အမှုတွေရှိဖို့ကျွန်တော်တို့အခုလိုမျိုးစီးပွားရေးပုံစံမျိုးလှုပ်ဆောင်နေတာပါကျွန်တော်တို့အမြတ်ရဖို့လုပ်ပြီးမဲ့ကိုချမ်းသာဖို့လုပ်နေတာမဟုတ်ပါဘူးရလာတဲ့အမြတ်ကလည်းဒီအစည်းအဝေးရေရှည်လှုပ်ဆောင်နိုင်ဖို့တုံးသွားမှာပါဒီစီဇန်ကြောင်းရရွာထဲမှာအမိုက်သိမ်းဖို့အသိဝင်လာပါတယ်ပုံမှန်အဖြစ်မီးရှို့ဒီလွှတ်ပစ်လိုက်တဲ့အမိုက်တွေကိုဆေးကမ်းမှာသွားလဲရင်ဆေးကုသခွင့်ရတယ်ဆိုတဲ့အကျိုးဆက်လည်းရှိပါတယ်အခုလိုဆေးကမ်းမျိုးကို2010မှာအင်ဒိုနီးရှားမက်ဒီကယ်အဖွဲ့ကစတင်ခဲ့ပြီး6လလောက်ပဲခံခဲ့ပါတယ်အခုအစည်းအဝေးကိုတော့ပြီးခဲ့တဲ့နှစ်မတ်လမှာပြန်ဆခဲ့ပြီးအခုတက်သည့်ဝန်ဆောင်မှုပေးနေကြပါခင်ဗျာ